အားလုံးမင်္ဂလာပါကျွန်တော်တို့မြန်မာIDကယ်နီယာဒီနေ့တော့ဒီEVEပေါ့နော်ကျွန်တော်တို့ဂျန်နက်3လို့ပဲလက်ဒီဆန်းနေပေါ့နော်အခုနောက်ပိုင်းကျွန်တော်အရှင်ရလက်ဒီEVနဲ့ပတ်သက်တဲ့ဟာကိုOS installationချတူရည်ကျွန်တော်ပေးတာတော့เนาะဟောင်းတူယူကလောက်အင်EVEပေါ့เนาะEVEထဲမှာကျွန်တော်တို့ဝင်လင့်ကိုထည့်တဲ့ဟာလေးပေါ့เนาะကဲအဲ့ဒါလေးအသုံးပြုနေလေးကိုကျွန်တော်သင်ပေးပြပြပေါ့เนาะโอเคဒါဆိုရင်ကျွန်တော်ရဲ့EVOS ကတော့ကျွန်တော်ခု Lovely, no? Micro level, you know, be that here, you know, tutorial starting with a sheet device, you cannot check, you know. Okay, that's why you have to EV run it. Get EV Google up, take him or not, you know, lower the Harley in any VNA Harley, Pio Pio, you know, you know, go out, EV, you know, the VN, where ESA animal, you know, tie out of one. Okay, that's why you know, you're going to ဟုတ်တယ်မှာEVပေါ့နော်EVလက်ကိုတကယ်တကယ်တော့ကျွန်တော်ပြောသလိုဒီကောင်ကတော့EVရဲ့ဗမာလဲဆိုတော့ရှိဘန်းနူပေးတယ်ပဲနော်ဗမာနူပေးမှာကျွန်တော်ဘရန်နာโอเคโอเคနော်ဒါဆိုရင်တော့ရှိဘန်းနူဒီမှာတော့စစ်စတီးမွိုင်း04ပေါ့နော်သူရဲ့ version ဒါဆိုရင်EVရဲ့โอเคဒါOS version တော့ထားလိုက်ကျွန်တော်ပြောချင်တာကနော်ကက်ပေါ့နော်နော်ကက်တော့ကြည့်အောင်ကျွန်တော်ကဒါဆိုရင်နော်ကက်3ကက်ပေးတာโอเคနော် ကျွန်တော်ဒီမှာဝန်လင်းလို့ပေးတာတော့ဘောနော်ကျွန်တော်တို့ဒါဟိုမှာEVမှာကလောက်ထည့်မှာဆိုရင်ဒီလင်းကိုကျွန်တော်တို့ချိန်ပြရအောင်ဘောနော်နော်ကက်2အောင်เนาะအဲ့ဒါမှာဒီကောင်ကိုကျွန်တော်တို့ကဟိုမှာဝန်နေလန်နေဆမ်းမယ်ဆိုရင်เนาะဒီကောင်ကဟိုမှာနော်ဒီဘက်မှာတော့ကျွန်တော်ကျွန်တော်ရဲ့ဒီ VNA ကဲထပ်ပြီးတော့ကျွန်တော်ဒီ VNA ကဆွတ်ပြီးကျွန်တော်အရင်ကလည်းအရင်ကြိုးတွေမှာလည်းဒီ VNA ပတ်သက်တဲ့ဟာလေးနည်းနည်းပြောဖို့ပါเนาะဒီမှာကျွန်တော်မှာရှိတဲ့ကောင်ကဖိုက်တိုဒီဖိုက်ကိုကျွန်တော်ရဲ့ဒါမန်နေဂျ်နက်ဝတ်ဒါ VNA ဆွတ် 0 ပေါ့เนาะဒီစက်ကိုကျွန်တော်1နက်ဝတ်လို့လည်းကျွန်တော်နာမည်ပေးထားတယ်เนาะဒီ1နက်ဝတ်မှာကျွန်တော်အခုဒီကက်လေးရဖီဇီကယ်ကက်လေးဒီမှာเนาะ EV .left ကရန်နေတာ physical ကက်နဲ့ ကျွန်တော်တို့က switch လုံးနဲ့ရောက်နေတဲ့ပုံစံပေါ့เนาะโอเคဒီမှာတော့ LAN0 1เนาะ LAN0 switch ကတော့ဒီမှာကျွန်တော် EV ရှိတယ်ပြန်မှကျွန်တော်client PC လေးတစ်လုံးနဲ့ရန်နာတယ်เนาะဒီမှာโอเคเนาะဒီထဲမှာရှိနေတာဆိုဒီမှာတော့ physical interface နဲ့မချိတ်တာလို့ပေါ့เนาะအပြင်ကရီယဲဆာဗာတွေကတော့သူတတ်မှတ်တာတဲ့ interface နဲ့သူ ချိတ်တာပါ ပေါ့เนาะ okay Not zero two, not a cat, zero one. Okay, no, now get don't get my China. The general who log it, the gong, well, the gong, no, that look at it, chamono, no coolon, no, don't yam, no, if you mark. No, okay, that's why the mathematical interface is my mission general, not if you talk, no, yeah. Okay, that's why you general, regularly limit, no tail dom, no, no tail margin of hollow mess. Okay, ဒီမှာကျွန်တော် micro dip เนาะ micro router ကျွန်တော် run ရပြီဆိုတော့ micro dip router လေးထည့်လိုက်မယ် interface ကဒီမှာ interface 4 ခုပါမယ် okay save เนาะကျွန်တော်ဒါ router လေးထည့်လိုက် okay ဒါဆိုရင်ကျွန်တော်ဒီမှာ right click လုပ်လိုက်မယ် ကျွန်တော် network ရတော့မယ်เนาะ ကြည့်အောင် okay နာမည်ပေးမယ်ဒါကတော့ကျွန်တော်ဒီမှာ one ပေါ့เนาะ one network လို့ကျွန်တော်နာမည်ပေးလိုက် well now မှာ to type က to ရွေးပြเนาะဒီမှာ brace ဆိုတဲ့ဟာတသက်ရှိရဲ့ဒါကတော့ brace တခုပေါ့เนาะဒီမှာကတော့ကျွန်တော်ပြောချင်တာကခုမှာ network ကတ်တွေ 3 ကတ်လေး ကတ်ရှိ ခုနကျွန်တော်တို့ကဒီမှာ cloud 0 ဆိုတာခုန 1 ကတ်ပဲမှတ်ထားလိုက်เนาะကျွန်တော်တို့ VMware workstation ဒီမှာဆိုလဲ
ตัว BMW Watch Station มาဆိုရင်နံပါတ်တခုပြမှတ်ထားလဲပေါ့เนาะ0နဲ့စတဲ့ဟာကတော့ one gap ဖြစ်ပုံများเนาะဒါပထမအဆုံး one gap ကျွန်တော်ကဟိုမှာတတ်မှတ်တာပြီးတော့ကိုယ်ဟိုဘက်မှာ bridge gap ပေးထားတဲ့ gap ပေါ့เนาะဒါဆိုရင်ဒီကောင်ကိုကျွန်တော် one နေပေါ့เนาะကဲဒုတိယတစ်ခုကတော့ခုန LAN 01 LAN 02ပေါ့เนาะကျွန်တော်ဒီမှာ network gap သုံးသပ်ထည့်တာโอเคเนาะဒါဆိုရင်ကျွန်တော်ဒီမှာ cloud ရေ one link သုံးနေတယ်ဆိုရင်ဒီ network ရှိလဲเนาะကျွန်တော်ဒီမှာ network โอเคဒီကောင် one network ရအောင်ကဲဒါဆိုရင်ကျွန်တော်ဒီမှာlambda channel လဲ network တစ်ခုလောက်လုပ်လိုက်မယ်เนาะ network ဒီကောင်ကိုကျွန်တော်ပါလဲ cloud one ပေးလိုက်မယ်เนาะဒီကောင်ကိုโอเคဒါဆိုရင် local network ပေါ့เนาะဒါ lambda channel ပေါ့เนาะโอเคဒါ network လေးပေးလိုက်โอเคဒါဆိုရင်ကျွန်တော်ကဒီ one link ကိုเนาะ connect ကျွန်တော်ရဲ့ micro dev router ပါเนาะကျွန်တော် interface လေးခုပါလဲ interface 1မှာကျွန်တော်ပေးလိုက်ဒါဆိုရင်internet 1ကျွန်တော်ဒါ1 link ပေါ့เนาะကျွန်တော်တတ်မှတ်ပြီးလိုက်ပြီ okay ပြီးရင်ဒီဘက်ကဆက်ပြီးသွားမယ်ကျွန်တော်ပြောလိုက်မယ်ဒီကောင် internet 2ကိုကျွန်တော်ဒါ local network နဲ့ချိန်လိုက် okay ဒီ local network ကကျွန်တော်ခုနကเนาะ vm မှာပြောခဲ့သလိုကျွန်တော်ရဲ့ဒီ client pc လေးอ่ะဘယ်လောက်လဲကျွန်တော်မှာ local network နဲ့ချိန်တာ okay เนาะ okay local network နဲ့ချိန်တာဆိုရင်ကျွန်တော်ခဏနေ ip ပေးပြီးအောင် local ဘက်လည်းပင်းရမယ်เนาะဒီဘက်က1 link လည်းကျွန်တော်တို့ network media လေးပြောင်းမယ်เนาะโอเคကျွန်တော်ရဲ့ network ကတော့သုံးတဲ့တိုင်းကျွန်တော်ရဲ့ tutorial ရဲ့ team 5 network ပဲကျွန်တော်သုံးလာပြောင်းပါတယ်เนาะကျွန်တော်ရဲ့ WAN link อ่ะโอเคเนาะဆိုရင်ကျွန်တော်ရဲ့ PC ရမှာเนาะ 5.154 5.1 เนาะโอเค router ကတော့သုံးတဲ့တိုင်း 5.1 ပါပဲเนาะကျွန်တော်ရဲ့ router ကတော့โอเคเนาะဒါဆိုရင်ကျွန်တော်တို့ router ရနေတယ် gain pin ကိုကဲရောလဲပင်းကြည့်မယ်เนาะโอเคเนาะ internet လည်းရအောင်။โอเคဒါဆိုရင်ကျွန်တော်ဒီမှာလည်း 5.network နဲ့ဒီ one link ကိုကျွန်တော်စပြီးတော့ IP ပေးပြီးတော့ကျွန်တော် one link ပေးလို့ရတယ်ဆိုတော့ပြပြီးမယ်เนาะ။โอเค step ပေါ့เนาะ။အားမြင်တွေ့တယ်။โอเคဒါဆိုရင်ကျွန်တော်တော့เนาะ right click နှိပ်လိုက်ရင်မှာ open tenant view တခုခုပေါ့เนาะသူထည့်ရ run လေး။ Okay ဒါဆိုရင်တော့Microsoft OS brand နေပြီ Okay ဒါဆိုရင်တော့ OS ကတက်လာပြီเนาะ Okay license ဆိုတော့ low ပေါ့ဗျ Okay ဒါဆိုရင်ကျွန်တော်တို့က IP တွေကို IP တစ်ခုလောက်ပေးကြည့်လဲဗျာနမူနာဆိုတော့ဒါဆိုရင် interface brand နဲ့ကြည့်အောင်ကျွန်တော်က interface 4ခုရှိတယ် Okay เนาะ interface 4ခုရှိတယ် Okay Okay ဒါဆိုရင်ကျွန်တော်ကခုနက one cat က ethernet 1မှာเนาะဆိုရင် IP ပေးကြအောင် 5.network ကိုပေါ့နော် Okay 60လောက်ပေးလိုက်မယ် slot 24 Okay ဘယ် interface မှာပေးမယ်ဆိုတော့ DH1 ပေါ့နော် Okay ဒါဆိုရင် internet ပေးပါ Okay ပေးပြီးတော့ကျွန်တော်တို့ကနော်ပေးကြအောင်နော်တော်ပါတော့ network main main okay เนาะဒါဆိုရင်ကျွန်တော်ရဲ့ဒီမှာ one link လောက်တဲ့ network ကိုမိပါတယ်เนาะကဲထပ်ပြီးတော့ in router internet ထွက်ခြင်းတော့ default router ချောင်းရေးပြရအောင်เนาะ okay ip route add เนาะ dsc address ပေါ့เนาะကဲဘယ် address တော်တော် default router ဆိုတော့တရားเนาะโอเคပြီးရင် gateway ပေါ့ဘယ်ရထွက်လို့เนาะတော့ one say dot 5.1 ပေါ့ကျွန်တော်ရော်တာနော် okay ဒါဆိုရင် default route လည်းပြီးပြီဆိုတော့ okay ပေးကြည့်လဲပေါ့နော် okay နော် google လည်း internet ထွက်နေပြီနော် okay ဒါဆိုရင် google လည်း internet ထွက်နေပြီဆိုတော့ကျွန်တော် local address ကို ip ပေးကြည့်လာနော် ip address address နော် local ကိုကျွန်တော် 192.168.1. ပေးလဲနော် 254/24 interface ကETH 2ပေါ့နော် Okay နော် ETH 2ဆောင်းမောင်းမလွယ်စင်နော် Okay ဒါဆိုရင်ကျွန်တော် one back ကလည်းဒါ internet ရအောင်ဒါထပ်ပြီးတော့ကျွန်တော်တို့နောက်ပိုင်းကျွန်တော်အချိန်ရရင်ကျွန်တော် NAD lab ကိုနော်တင်ပေးဖို့ပေါ့နော် Okay Okay ဒါဆိုရင်ကျွန်တော်တို့ run နေပြီနော် run နေကျွန်တော်ဘာလုပ်မလဲဆိုတော့ဒီ client ပေါ့နော် Okay client back ကနေ network မျိုးမျိုးကျွန်တော်တွက်ကြည့်ပေါ့နော် Okay client PC ကိုကျွန်တော် local network 1မှာပေးတာနော်ကြည့်အောင်
โอเค IP ดีบายไปได้แล้วตัวสิทธิ์เนาะโอเคဒီမှာ1 network တစ်ခါတည်းပေးထားပြီးသားတယ်เนาะကျွန်တော်ပေးထားပြီးဒါဆိုရင်ကျွန်တော်ရဲ့ gateway ပေးလိုက်အောင်เนาะဒါ local ပဲခြံပေါ့เนาะโอเคဒါဆိုရင် network meet เนาะခြေနေအောင် browser လေးပါလေးခေါ်ပြီးတော့เนาะ microdrive router ပို့ပြီးကြာလာလားမကြာလားသွားစစ်ကြည့်လိုက်เนาะโอเคเนาะโอเคဒါဆိုရင်ကျွန်တော်တို့ခုနက1 match channel 1 match channel เนาะကျွန်တော် IP assign ပေးတာလေးတွေပြောပြပြလဲနေเนาะโอเคဒါဆိုရင်ကျွန်တော်တို့ lab လုပ်မဲ့လူတွေကတော့โอเคဒီဘက်က1 tham လားဒီဘက်က lan tham လားဆိုတော့ဒါလေးမြင်ပါ යි ပေါ့เนาะโอเคဒါဆိုရင်တော့ကျွန်တော်တို့ဒီမှာ micro tip ပဲ sensor cisco ပဲ sensor ပေါ့เนาะဒီ EVE မှာ cloud network ကိုဘယ်လိုအသုံးပြုလဲဆိုတာလေးတင်ပြပါတယ်โอเคเนาะအော်နောက်တစ်ခုဂျန်နေရเนาะအဲ့ဒီခုလေးနည်းနည်းပြောပြအောင်မဒီVPN ရဲ့ switch security လေးကလည်းနည်းနည်းလိုအပ်တယ်เนาะဒါဆိုရင်ကျွန်တော်တို့ဒီကိုသွားလိုက်ကျွန်တော်တို့ဒီအခုသုံးမဲ့ဟာ switch 0ပေါ့เนาะ switch 0ပေါ့1 network သုံးတာ property လေးကိုသွားလိုက်เนาะ switch ပြက် switch ပြက်ပြီးရင်ဒီ switch ပြက်ဟောင်း edit တယ်ပေါ့ဟဲ့เนาะ edit တယ်ဝင်မှာ security ဒီကောင်လေးတွေရာအဆက်ပေးပြီเนาะတခါကျရင်ဒီကောင်အဆက်မပေးရင်ကျွန်တော်ပင်းနေခုနခေါ်လို့မရပြဿနာဖြစ်တယ်เนาะ okay ဒါဆိုရင်ကျွန်တော်ပြင်လိုက်မယ် now switch ဟိုမှာ switch 0ဟုတ်နော်ဒီ lamp 01 switch ကိုတွက်ကြည့်အောင်ကျွန်တော်ဖွင့်တာပြီလားဟုတ်ကဲ့နော်ဒီမှာကျွန်တော်ဖွင့်တာပြီလားနော်အဲ့ဒါမှဖွင့်မိတာရင်တော့ခုန1နေလည်းနေပြီး VN နဲ့မှမရအောင်တက်ဘူးနော်ဒီမှာဆက်ကြည့်မယ်နော်ဒါ switch 02မှာဟုတ်ကဲ့ဒီမှာလည်းအဆက်ပေးတာလေနော်ဒါကျွန်တော်ဒါဆိုရင်โอเคပေါ့နော်โอเคဒီလောက်ဆိုရင်တော့ကျွန်တော်နော်EV မှာ cloud ကိုအသုံးပြုနေရလေ့လာခြင်းများအစီအပြေလောက်ပါပြီ tutorial လေးကိုဒီနားပဲနားမယ်ကြည့်ကြည့်အားလုံးတူကြည့်ဦးတင်ပါ